ma janza gu pak dware chinka ma choru chadwa jababi de joseph ga ne de egypt ma tu bi ro set bi ro ne tai ne so yota lo ko de joseph ye myo nwe su duniya phin ya kou lo ko de israel lu myo de ye myo nwe su de ha egypt ma ความยาลาเนี่ยญาปยาลาโดยตลอดเลยเว้ยอีจิตก็อุจจตฟาโรห์เมนเซติฮาไอ้ยอดาลูกคนเนี่ยโจเซฟก็ไม่ติดหรอกกูรู้ติดากะดีอิสราเอลหนูမျိုးတွေဟာငါတို့အီဂျစ်ပြည်မှာဟိုဒီလောက်တောင်မြားပြလာပါလားဗောနော်တနည်းအားဖြင့်လူမျိုးခြားတစုခါ ကျွန်တော်ရဲ့နိုင်ငံသားထဲမှာလာရောက်ပြီးနေထိုင်တဲ့ခါကျတော့ပွားများလာတဲ့အကောင်းလာတဲ့စတကယ်လို့အဲ့တိုင်းသားကျွန်တော်တွေဆက်ထားမယ်ဆိုလို့ရှိရင်ဒီနေ့တွေချင်းချင်းမှာကျွန်တော်နိုင်ငံကိုဝါမျိုးနိုင်လိမ့်မယ်ဆရာပြင်ဒီအတွေးတွေရှိလာတဲ့ခါကျတော့အဲ့မှာရှိနေသောဣသရေလလူမျိုးတွေကို ဣဂျစ်လူမျိုးတွေဟာမြေမှနှိပ်စက်တယ်ဟုတ်ဆုံးတော့ခွဲခြားဆက်ဆံတဲ့အခုစကားနဲ့ပြောရမယ်ဆိုရင်ဆွေးလူမျိုးဖြစ်လာပြီတဲ့နောက်အဲဒီဣသရေလလူမျိုးတွေဟာဒုက္ခခက်ခဲအမျိုးမျိုးတနည်းအားဖြင့်လည်းပဲလုံဆောင်အောင်လုပ်ငန်းတွေမှာခွဲခြားဆက်ဆံခံရမှုဘုလို့ရှင်လည်းပဲမြေမှနှိပ်စက်မှုသာလီအားဖြင့်အမျိုးမျိုးခံရတယ်ဆိုတဲ့အကြောင်း ဒီနေ့ပထမကျမ်းမှာကျွန်တော်တို့တွေ့ရပါတယ်သို့တော်လည်းပဲကျွန်တော်အားလုံးသိတဲ့အတိုင်းကောင်းမြတ်တမှုသောဖျားရှင်ဟာမိမိရဲ့လူမျိုးကိုကာကွယ်ဆောင်ရှောက်တဲ့ထိန်းသိမ်းပြုပြင်တဲ့ဒါဖြင့်မိမိလူမျိုးကိုအပင်နှင်းသိတဲ့ဆိုတဲ့အကြောင်းဒီအချက်တွေကိုလည်းပဲကျွန်တော်တို့တွေဟာသတိထားမှသတိမူကမှဖြစ်တဲ့သတိရကြမှဖြစ်ပါတယ် ဆရာပြင်ဒီနေ့အင်္ဂလိပ်ချမ်းနော်တမန်တော်ခန်းကြီးတစ်ဆယ်မှာလည်းပဲကျွန်တော်ဆက်ပြီးတော့တွေ့ရတဲ့အရာကတပည့်တော်ကြီးများတွေကိုသခင်ခရစ်တော်မှားလိုက်တဲ့စကားတွေဖြစ်တယ်။ဆမာလိုက်တဲ့စကားတွေမှာငြင်းညာခြင်းကိုခေါ်ဆောင်ချောင်ချင်းပွင့်ရန်ကိုရောရှင်လာခြင်းမဟုတ်ပါနဲ့ငြင်းညာခြင်းကိုချောင်ချင်းပင်းရန်ငါလာသည်မဟုတ်တဲ့ဒါကိုချောင်ချင်းပင်းရန်ငါလာသည်။ ဆိုဒီစကားကိုကျွန်တော်တို့တွေသူ့ရဲ့ဆလုံးရင်တိတ်ပဲကိုမသိကြဘူးဆိုလို့ရှင်တော့ဖျားသခင်ခရစ်တော်ဟာငြင်းညာရင်အရှင်မဟုတ်လားသူ့ရဲ့ကြွလာခြင်းဟာပြိပက်ခါကိုဖြစ်စေမှာလားခန့်ရန်ဒေါသမှုကိုဖြစ်စေမှာလားဆိုတဲ့အတွေ့အကြုံကိုကျွန်တော်တို့တွေမြင်ကြမြင်တွေ့ချင်ကြမြင်တွေ့တတ်ကြပါနဲ့တကယ်တော့ကိုရောရှင်ဟာငြင်းညာရင်အရှင်ပါ သူရဲ့ကြွလာခြင်းဟာဉာဏ်ဉာဏ်ကိုပေါ်ဆောင်တဲ့ဉာဏ်ဉာဏ်ချင်းကိုပေါ်ဆောင်ဖို့ဖြစ်တယ်။သို့တော်လည်းပဲသူရဲ့တရားတွေကိုလက်ခံရတဲ့ကျွန်တော်တို့တို့တွေရဲ့စိတ်နဲ့စိတ်ထားစိတ်ဓာတ်ရင်းခံကတာလေးကျွန်တော်တို့ရဲ့ပြဿနာဖြစ်တယ်။ဆိုတော့သားနဲ့ဖနော်အမိနဲ့ဒါအမိနဲ့အမေရှင်မနဲ့ယောက်ကမရှိဝန်ကွဲလိမ့်မယ်တူ ရရန်သူတွေဟာသူတို့အင်္ဂလိပ်သားများပဲဖြစ်ကြနိုင်တယ်ဆိုတော့ကိုရောရှင်ရဲ့တရားတော်ဟာမှန်ကန်တဲ့တရားတော်ဖြစ်တယ်ကိုရောရှင်ရဲ့တရားတော်ဟာငြိမ်းချမ်းသောတရားတော်ဖြစ်တယ်ကိုရောရှင်ရဲ့တရားတော်ဟာမျက်တပ်သောတရားတော်ဖြစ်တယ်ဆိုတဲ့အခါကျတော့အဲ့ဒီအချိန်ခါမှာသူ့ရဲ့တရားတော်အပေါ်မှာခံယူကြတဲ့ကျွန်တော်တို့တွေအားလုံး ရဲ့စိတ်နဲ့စိတ်ထားနဲ့စိတ်ဓာတ်ရင်းခံပုံမှာအများကြီးမူတည်ပါတယ်။တကယ်လို့အဲ့ဒီအချက်ကိုလည်းပဲကျွန်တော်မြင်ပြီးရတော့ကိုရောရှင်ဟာသူ့ရဲ့ကြွလာခြင်းဟာကွဲပြားမှုအတွက်မဟုတ်ဘူး၊စီးရင်မှုအတွက်ဖြစ်တယ်။စီးရင်တဲ့စကားကိုပဲသူပြောတယ်။သို့တော်လည်းပဲလက်ခံရတဲ့ကျွန်တော်တွေဒီရေကမြေကစိတ်ဓာတ်ခံနော်ဒီသူ့ရဲ့တရားတော်ကိုကြားနာကြတဲ့ပုဂ္ဂိုလ်တွေရဲ့ လက်ခံယူခြင်းအပေါ်မှာမူတည်ပြီးရတော့ကွဲပြားသွားကြခြင်းပဲဖြစ်တယ်ဆိုတဲ့အချက်ကိုလည်းပဲ
Dine Chinrui, Jimmy Jazzo, Sobelo Pipi, Gurosia, Mimi at the Bello Rigo, Selude, Chinkama, Do Nanyone Tang, Do Piochine Tang, Do Pio Yame Yari Tango, Do Nun Jali da Chida, Piashi Nangano Nilavi, Nanda Yajalo, Mimi Chindi Amyago Pione Jalo, Gurosia Nangano, Yalu Nibi. ကောင်းကောင်းရှိတဲ့နိုင်ငံတော်ဟာလည်းတင်းတို့အထက်မှာရှိတယ်။ဒါကြောင့်မလို့သူနဲ့သူချင်းချင်းချင်းနောက်တော့အားရပြောချင်းချင်းဒီရှိနေကြလို့ဆိုတဲ့စကားကိုပဲပြောတာဖြစ်ပါတယ်။ဆိုတော့တပည့်တော်ကြီးတွေကိုလည်းပဲအဲ့တိမ်မဲ့တုန်တင်တဲ့နိုင်ငံတော်အကြောင်းကိုဟောပြောပါ။နောက်တော့ယောဂရှိတဲ့ပုဂ္ဂိုလ်တွေကိုကုသပါ။နောက်တော့ဖြန်းထားတဲ့ပုဂ္ဂိုလ်တွေကိုကုသပါ။ တက္ကသိုလ်ရောက်ရှိတဲ့ပုဂ္ဂိုလ်တွေကိုကုညီပေးပါစသည်အားဖြင့်အဲ့ဒီအကြောင်းအရာတွေပဲကိုရောရှင်ပြောခြင်းဖြစ်တယ်ဆိုတော့ဒီအကြောင်းအရာတွေကိုကြားသိလက်ခံကြတဲ့နော်ပုဂ္ဂိုလ်တွေအားလုံးဟာကိုရောရှင်ရဲ့တရားတော်ပေါ်မှာလက်ခံနိုင်ခြင်းမလက်ခံနိုင်ခြင်းလက်ခံနိုင်မှုအပေါ်မှာရှိနေတဲ့ဒီဂရီတွေထားပေါ်မှာမြူတည်ပြီးတဲ့နောက်ပြန်ပြန်ချမ်းသာခြင်းဖြစ်သွားတာပဲဖြစ်ပါတယ
Jishu Samshak De, Kunji Ramure, Lanyan Ramure, Pyatta Ramure, Satuya Kunji, Lanyan, Pyatta Ramu, Chim, Benai Daliyan. Taniya Pien, Dhammaya, Benai Daliyan. Chururiya, Amiran Yatti, Dwajame, Surushin, Kuroshin, Lanyan, Mu Aumma, Chururiya, Simye, Tishinima, Vipipi, Amang Tiyane, Nyanyan Chima, Chururiya, Yatti, Nima, Chibane.